ညောင်းပုံမှန်အမြဲရိုက်နေရပါတော့ဒီအင်းကြီးကြောက်ချုပ်တာမဟုတ်ကွာဒီတိုင်းဝယ်လိုက်တာဟိုတယောက်ထဲရိုက်ကွေးဆိုနည်းနည်းဇေယိစကားတက်တောင်းလို့လေဆိုတော့ဘာမှထွေထူးထူးရောမဟုတ်ပါဘူးရိုက်နေကြပုံစံမရိုက်တော့ညောင်းကရိုက်တုံးလဲအဲ့လိုတောင်းမကြည့်ဘူးငါမလှဘူးလေလှတယ်အဲ့လိုမျိုးလည်းမလို့ဒီရိုက်တယ်လို့အဆင်ပြေပြီဆိုရပြီသူပြန်ရိုက်မှဆိုလည်းပြန်ရိုက်တယ်အဲ့လိုမျိုးကိုပုံကိုကြည့်ရတာဘယ်လိုမှမသိဘူးလေဒီလားပြင်နေညောင်းကလက်ကဒီလိုမျိုးနေမြင်ရတာမသိဆိုတော့နှစ်ဖက်လုံးကအဲ့လိုမျိုးပဲဒိုင်ဗင်လုပ်ပြီးတော့ဝက်ဆုတ်ကိုဒီလောက်တော့ပဲဝင်လို့လေဆိုတော့အဲ့ဒီတမားဒီဘက်ကြံတဲ့ဟာတစ်ခုလုံးဖြူအောင်မလုပ်ချင်တာဖြစ်မှာပေါ့တည်လားဟိုပြာသွားမှကြောက်လို့ပါအဲ့လိုမျိုးဖြစ်မှာပေါ့ဆိုတော့ဒီနားလေးကိုပဲအချောင်းမို့ပဲနဲ့ဖြီလိုက်တာအဲ့လိုမျိုးဖြစ်မှာပေါ့ညောကကိုယ်တိုင်ကတော့ဒါကိုဘာမှမဖြစ်ဘူးပေါ့အော်မသိဘူးကိုယ့်ကို Facebook မရှိလို့လေ page ကိုလည်းတခြားလူတွေကိုင်းတော့ဆိုတော့အာပြီးတော့မှဒီ popular app ပုံကြောင့် interview လုပ်မယ်ဆိုတော့ဒီဝိရှင်နော်အမြန်ပုံတင်နေကြပါလို့ဘာဒီအကြောင်းဘာမှမေးစရာလည်းမရှိဘူးပေါ့နော်အဲ့ဒါနဲ့တခြား Facebook ရှယ်လူတွေကိုမေးကြည့်ရောမှသူကလက်ကိုလုလက်ကိုပြောနေကြတယ်ဆိုပြီးတော့ပြောလို့အဲ့ကြမ်းမသိရ Happy ရဲ့တိတ်မောက်တုံးတော့ဘလာမပါနှစ်ချက်ကွာကဆက်မဲ့စီစဉ်ကြီးမှာပါဝင်ကန်ဆက်လိုက်ရအောင် Happy Coffee နဲ့တီးထုတ်ကြည့်ကြတယ်မှာဘလာမပါကဆက်မဲ့နေတယ် Happy Coffee အထုပ်တွေတချို့လဲလဲပဲကူပေါ့ဒါမှမဟုတ်လက်ငင်းငွေသားစုမဲ့ညောင်ကိုထည့်သွင်းမိချပါတယ်နှစ်ချက်ကွာနေနေရတော့ Happy Coffee နဲ့တီးထုတ်တွေတွေမှာရိုင်းနေထားတယ်ချီမီမီမီချိုသိမ့် Happy Coffee တီးဆိုတဲ့စလုံးငါးလုံးကိုစုပြီးတော့ဝေးသားတိုင်းဆက်မဲ့ရရှိမှာပဲဖြစ်ပါတယ်ကဆက်မဲ့ကြောင့်ကတော့2024ခုနှစ်ဖေဖော်ဝါရီလမှစတင်ပြီးအသေးစိတ်စီစဉ်များကို Happy Coffee ရဲ့ဒီ Facebook Page မှာဝင်ရောက်နေလာနိုင်ပါတယ်။အာညောင်းကပုံမှန်အမြဲရိုက်နေရပါတော့။ဆိုတော့ဘယ်လိုပြောရမလဲဒီအင်းကြီးကြောက်ချုပ်တာမဟုတ်ကွာဒီတိုင်းဝယ်လိုက်တာဟိုတယောက်ထဲရိုက်ကွေးဆိုနည်းနည်းဇေယိစကားတက်တောင်းလို့လေ။ဆိုတော့ဘာမှထွေထူးထူးရောမဟုတ်ပါဘူး။ရိုက်နေကြပုံစံမရိုက်တော့ဘူး။ညောင်းကရိုက်တုံးလဲအဲ့လိုတောင်းမကြည့်ဘူးငါမလှဘူးလေလှတယ်အဲ့လိုမျိုးလည်းမလို့ဒီရိုက်တယ်လို့အဆင်ပြေပြီဆိုရပြီ။သူပြန်ရိုက်မှဆိုလည်းပြန်ရိုက်တယ်။အဲ့လိုမျိုးကိုပုံကိုကြည့်ရတာဘယ်လိုမှမသိဘူးတင်တာဖြစ်နေ။ဆိုတော့ဟို edit သမားကလည်းဒီ lag ကိစ္စတန်ပြောမလား။ So like ညောလက်ကဒီလိုမျိုးနေမြင်ရတာမသိ။ So နှစ်ဖက်လုံးကအဲ့လိုမျိုးပဲ။ diving လုပ်ပြီးတော့ web suit ကိုဒီလောက်ပဲဝင်လို့နေ။ဆိုတော့ edit သမားကဒီဘက်ကြံတဲ့ဟာတစ်ခုလုံးဖြူအောင်မလုပ်ချင်တာဖြစ်မှာပေါ့တင်လား။ဟိုပြာသွားမှကြောက်လို့ပါအဲ့လိုမျိုးဖြစ်မှာပေါ့ဆိုတော့ဒီနားလေးကိုပဲအချောင်းမို့ပဲနဲ့ဖြီလိုက်တာအဲ့လိုမျိုးဖြစ်မှာပေါ့ညောကကိုယ်တိုင်ကတော့ဒါကိုဘာမှမဖြစ်ဘူးပေါ့အဲ့လိုအဓိကအဖေဆိုလည်းအရင်ပြောမဲလာပြီဆိုရင်မဲလာပြီဆိုပြောညောကကြတော့မကြိုက်တော့မကြိုက်ဘူးပါဆိုတော့တပြေးညီမဲဝိုင်းရင်လည်းကိစ္စမရှိဘူးပေါ့နော်ဒါပေမဲ့ဟိုတိတဲ့ရင်နေပူစာသွားလုံတာမဟုတ်တော့ဒါကိုဂရုမစိုက်မိဘူးပေါ့ဟောမသိဘူးမသိဘူးဆိုတော့ကိုယ့်ကို Facebook မရှိလို့လေ page ကိုလည်းတခြားလူတွေကိုင်းတော့ဆိုတော့အာပြီးတော့မှဒီ popular app ပုံကြောင့် interview လုပ်မယ်ဆိုတော့ဒီဝီရှင်နန်းတော့အများန်းပုံတင်နေကြပါလို့ဘာဒီအကြောင်းဘာမှမေးစရာလည်းမရှိဘူးပေါ့နော်အဲ့ဒါနဲ့တခြား Facebook ရှယ်လူတွေကိုမေးကြည့်ရောမှသူကလက်ကိုလုလက်ကိုပြောနေကြတယ်ဆိုပြီးတော့ပြောလို့အဲ့ကြမ်းမှသိရညောကအာကိုယ့်ကို lotion လိမ့်တာရှယ်ဟို aloe vera ဟာအေးတဲ့ဟာတခုအရင်လိမ့်တယ်ပြီးရင် lotion လိမ့်တယ်ပေါ့နော်ဒါပေမဲ့အဲ့လိုဟိုသူကတလားလောက်ဆိုရင်ပျောက်တော့မှာပျောက်တယ်ပေါ့ပုံမှန်ဆိုရင်ဒါပေမဲ့အဲ့လိုပျောက်ခံနေဆိုရင်ထပ်ပြီးတော့ diving သွားလို့ရတယ်ဆိုတော့နောက်ဆုံးအခုအမေကဟိုအရှိပဲ wet suit အရှိပဲဝယ်ပါလားဆိုတော့အဲ့ဟာလေးအခုနောက်ခါဆိုအရှိနဲ့သွားမယ်ပေါ့နော်အဲ့ဒါဆိုထပ်မဖြစ်တော့ဒါလေးပြန်ပျောက်ဖို့ပဲပြန်ညီဖို့ပဲဆောင်းမှာအဲ့ဟို12ရက်နေ့ပွဲတော့ဆိုရင်လည်းညောကဘာမှတော့မလုပ်ဒါပေမဲ့အဲ့လိုအဖေပြောမှတီးလို့လေဒီဝတ်စုံ3စုံလုံးဝါးတဲ့ဟာအကုန်လုံးဒီနားကိုဖုံးတဲ့ဟာလင်းတည်လားဒီကဒီဟာပေါ်ပြီးဒီလိုပဲဖုံးတဲ့ဟာတော့အဲ့လိုမျိုးဟာပဲချုပ်ခိုင်းတာသုံးစုံလုံးလက်ဖုံးတဲ့ဟာဒီတိုးတဲ့ဟာဆိုရင်လည်းဒီမှာလည်းအရစ်ရှိတယ်ပေါင်မှာလည်းအရစ်ရှိတယ်တိုးတဲ့ဟာဆိုလည်းအဲ့အရစ်ကိုတော့ဖုံးပေးအဲ့လိုမျိုးလေးလောက်တာ